အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Flat Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ကြက်ကန်းစင်တိုက်ဆူသောဝိတုဒရစရာစိတ်ဝင်စားဖို့ရကောင်းသောစလန်လေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော် Flat Entertainment Channel ကို Subscribe လုပ်ပေးဖို့မြစ်တာရက်ကန်တောင်းဆိုပါရစေခင်ဗျာအတိအထည်တင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါဦးလို့ထပ်မံတောင်းဆိုပါရစေ။ရကန်းစင်တိုက်လူတစုဟာပတ်ဝန်းကျင်ကိုအကဲခတ်ပြီးခြေလမ်းတွေခက်တက်တက်လှမ်းနေကြတယ်။ထိုလူစုထဲမှာခမောင်ကြီးစောင်းထားသောအသက်ကြီးကြီးနင်းနေပေါ့ဆွဆွလူကြီးကစေပြင်းလေးကိုခက်ပြင်းပြင်းရှက်ရင်လှမ်းပြောလိုက်တယ်ဟေးဖို့ဒီမင်းပြောတဲ့ဖះငုတ်တူရွာကိုဒီနေ့မောင်ကြီးမပြောခင်ရောက်มาဖြစ်မယ်ငါ့ဆရာဦးမဲကြီးထုံကူးပြီးလို့ပင်ကိုပင်ကျင်းကိုချင်းတင်းချိုင်းကိုဟူအောင်ပြီးအောက်မော်ဆင်သုံးရက်ပေါ့မြောက်လို့အဝိစာအဖြစ်ပြောင်းဖို့ခြင်းစင်တက်နေတာဒီညမှာထွက်မြောက်တော့မယ်မင်းညကလမိုင်းပူစော်ပြီးနခတ်တားရတွက်ချက်ကြည့်တော့ဒီညမှာအစီအရင်တွေလုတ်ပြီးတူးဖို့ရင်ဘယ်အနောက်ရှက်မှာမပေးနိုင်ဘူးငါခိုင်းတာတွေတိတိကျကျလုတ်ထားရည်လားဟုတ်ကဲ့ဘိုးတင်ခိုင်းထားသမျှတသွေးမတိန်လိုက်လုတ်ထားပါတယ်စိုးရင်ကြတခုရှိတာကရွာထဲမှာရကန်းစင်တိုက်ကလာရဆိုတဲ့မယ်ဘုတ်ဆိုတာရှိတယ်ဘိုးတိန်သူကဘာသာရေးတရားကိုင်းဆိုင်ပြီးရွာရဲ့တာရေးနာရေးတွေမှာလည်းဥဆောင်ဥရွယ်ရကန်းစင်ဖျားကြီးရဲ့ဖျားတားကမှလည်းဖြစ်ပြန်ကိုနောက်ကိုင်းအချောအလတကြီးသမီးဆိုတော့ရကန်းစင်ဖျားကြီးထိရင်သူနဲ့ပြဿနာဖြစ်မှာပဲ။အောင်မဲမင်းဟာမကိုညှို့လာကြည်လားကွယ်။ကဲဒီမှာဖို့တည်။ငါဆရာလှုပ်လာတဲ့တက်တန်းတစ်လျှောက်မှာအဲ့လိုဟာမာမျိုးတွေကြုံရဖန်များလုံးလို့ရိုးနေပြီဟဲ့။မောင်ထွန်းမင်းတော်ပြီးစနီးနိုင်ရင်နဲ့ဘိုးပန်းမျက်နှာယူထားခဲ့တော့ကအဲ့ဟာမှာဆိုတဲ့တခြင်းဟာလေ။ဘာပါလိမ့်ကွာ။ထွန်းမောင်ကညနေဘိုးမသိတော့ပြုံးထက်ပြင်းမျက်နှာကြည့်ဖြင့်တခြင်းတစ်ပုတ်ကိုစိုးပြလိုက်ပါလေ။ဖျားငုတ်တူရောင်တော်လှွတ်မှဘုံတော်အစင်ဝစ်ကြပါစို့။မောင်ကြီးရဲ့တော့အောက်ပြည်ကိုအလဲသွားဘိုးပါခဲ့လေတော့လက်ခတ်တန်လက်ခတ်တန်မလေးလက်ခတ်တန်လက်ခတ်တန်ရှိဝေသား။အေးမင်းတို့ပိတ်တာမကတပောင်ကိုတခြင်းလိုလှုပ်ဆိုတာကွာ။ညံုံတဲ့လူတွေဘယ်သိမတော့။ကဲမှတ်တာဖျားငုတ်တူရောင်တော်လှွတ်မှဆိုတာရကန်းစင်ဖျားကြီးတဲထားတဲ့ဖျားငုတ်တူရွာကိုပြောတာရကန်းစင်တိုက်ကလာတဲ့မေဘုတ်ကဖျားဟောင်းကိုပြုတ်ပြင်းမုန်းမှန်ပြီးရောင်တော်တင်တာမေဘုတ်ကရကန်းစင်ဖျားဆောင်ပိတ်တာဘွားကနေလာတာဒါကိုမသိကြတဲ့လူတွေကဘာသာတရားကန့်ဆိုင်နေချောတယ်လှတယ်လုပ်နေကြတာဟိုကတိုက်ဆောင်ပြီးလူဘဝပိတ်တာဘွားနဲ့ဖျားကြီးကိုပြုတ်ပြင်းဖို့လူဝင်စားဘွားနဲ့လာတာမေဘုတ်ပြုပြင်တီးထားတဲ့ဖျားကြီးရောင်တော်လွတ်တဲ့အချိန်မှာမကောင်းတဲ့ဘုံမီးနဲ့အနောက်ရှက်တွေကင်းဝေးပြီးရကန်းစင်တပ်ရှိတဲ့နေရာကိုလာရိတ်ကချမယ်လာရိတ်ကပုံတော်တောင်ပုံစံဖြစ်နေရမယ်ငါတို့ကဒီပုံတော်တောင်အရေးကြရနေရာကိုကျင်းထူရမယ်တချင်းထဲမှာပါတဲ့ပုံတော်တောင်ဝစ်ကြပါစို့ဆိုတာအဲ့ဒါကိုပြောတာဝစ်ဆိုတာကျင်းအတိုက်အဖွဲ့ကိုဆိုလိုတာတို့ကျင်းတူးနေတော့ရကန်းခက်တန်ကြားရရင်မကြခင်ရကန်းစင်တိုက်ကိုထွေးရမှာပဲရကန်းခက်တန်မစုံမချင်းရသည်မပစ္စည်းတွေကိုယူပြီးအ мян ပြန်ထွက်ရမယ်ငါဆရာဦးမဲကြီးကိုပင့်ထားတယ်သူလာမှလိုအပ်တာဆက်ညွှန်ကြားလိမ့်မယ်ဘယ်ဆရာမှရကန်းစင်တိုက်ကိုတူးဖို့လို့မရသေးဘူးကွယ်ဘလို့ဖြစ်လို့တော့တိုက်ဆောင်တွေကတကူးကြည့်လို့လားဖို့တိတ်ဖို့တိရဲ့အမေကိုဘိုးတိန်ကပြန်ပြေမီပြုတ်နေတော့ရကန်းစင်ဖျားကြီးအနီးကညောင်မေကြီးစီတို့အလင်းလုံးကြီးတစ်ခုကျလာခဲ့ပါတယ်ဘိုးတိန်တို့အုပ်စုကရွာထိပ်တင်းညံကြီးကိုကြော်ဖြတ်ပြီးမှညောင်မေအနီးရှိရကန်းစင်ဖျားကြီးရှိရာသို့အ мян သွားနေကြတယ်ညောင်မေအောက်မှာတော့အညိုရောင်ဝစ်စုံဖြင့်လူတစ်ယောက်ကသူတို့ကိုရက်ဆောင်နေတာကိုမြင်ရတဲ့အခါမှာတော့ဘိုးတိန်ကပြပြဝစ်ကတော့ပြီးသူ့လူတွေကိုလှမ်းပြောလိုက်တယ်ဒါဆရာဦးမဲကြီးပဲကျင့်စဉ်အောင်မြောက်ပေါက်ရောက်လို့ထုံကူပြီးထွက်လာပြီမကောင်းဆိုးကနာနာဘဝဖုတ်ပြိတ်တာတရေတစီရ
ရက်ခကုံမန်ဘီလူလမိုင်ရုပ်ကစိုးအပြင်အောက်လန်းအတက်ကျင်းပင်ဂူပညာတတ်တွေနဲ့ဇုံကဝိဇောကနီဇောကနဲ့စန္ဒကျိုးပညာသည်တွေပါမကြံစိတ်ချထိန်းချုပ်လို့ရတဲ့အောက်ဝိစာကြီးဖြစ်ပြီးမင်းတို့အထင်ကြီးနေတဲ့ရက်ကန်းစင်တိုက်ကတိုက်ဆောက်တိုင်နှန်းရှင်တိုက်ချုပ်တွေကိုထိန်းချုပ်အစွမ်းပြမဲ့အောက်ဝိစာကြီးကြွလာပြီဗုဒ္ဓရဲ့စကားဆုံးတော့ဆရာမဲကြီးကအောင်မြင်ခံကြသောအတန်ဖြင့်ကတော့နေသူတွေကိုပြောလိုက်ပါတယ်ယခုကစလို့တပည့်သားတို့ရဲ့အသက်ခံတာကိုငါဆရာကောက်ကွယ်စောင့်ရှောက်မယ်ဆရာပြောသမျှနားခံကြမကြခင်မှာပဲရက်ကန်းစင်ဖျားကြီးစီမှာငွေရောင်အလင်းတန်းကြီးကကောက်ကင်ရံသို့စလိုက်မီထိုးသလိုထွက်ပေါ်လာပါတယ်လောဘတက်နေသောလူစုကတော့စီရီတော်ကြီးတကိုးပြနေတာကိုစိတ်မဝင်စားနိုင်ရှာပါဘူး။လာရောင်အောင်မှာပုံတောင်ပုံကြီးကိုအသေးအတန်လိုက်လံရှာဖွေနေကြတယ်။ထိုလူတွေတဲကမှဖို့တီကအလံတကြားနဲ့လက်ညှိုးညွတ်ရင်းထအော်လိုက်တယ်။အားလုံးတွေ့လိုက်ရတာကပုံတောင်ပုံကြီးပုံစံပေါ်နေတဲ့နေရာ။ဆရာမဲကြီးကအိတ်ကြီးထဲမှလက်နက်ယူရင်းစံပန်းပေါက်အချုပ်ကိုပုံတောင်ဦးရိပ်နေရာကိုကျဲဖြတ်ရင်းမှနှုတ်မှကာရာမနန်နှုတ်ကိုအုံခံပြောင်းခံရွတ်ဆိုပြီးတော့လေးဘက်လေးတန်နေရာကိုတိမ်မှုကျိုးတို့ဖြင့်သုံးလုံးတင်ပိချီရစ်ပတ်ပြီးစီးတိုင်ဆိုက်လိုက်တယ်စီးတိုင်ဆိုက်ပြီးထုံးဖြူဘုံမသိမ်ရောထားတော့အင်းပြမှုန့်လို့နဲ့ဝန်းရံစီးတားလိုက်တယ်စီရီတော်မအလင်းနှန်းတို့ဟာလည်းခဏအကြာမှာတော့ပျောက်ွယ်သွားတယ်အုံးငပြောတကုံကုတ်ကငူလေးပွားတို့ကိုစီတွင်ချပြီးပြပြောင်းနဲ့အင်းချက်ကိုမိတိုက်ပြီးခဏဆရာကြီးကဝင်းကောင်းတန်ကြီးဖြင့်အောင်ပြီးအောင်ပြီးအောင်ပြီးဟေးဟုသုံးချိန်ကျဲလာစွာအော်ဟစ်လိုက်တော့တယ်သူတို့အလုံးကြားလိုက်ရတာကဒူဆန်သောဂီတတန်နဲ့အတူရက်ကန်းခတ်တန်ကိုပါမြေအောက်မှတော်လဲတန်နဲ့အတူစီတာတာသောမြေနေရာမှအောက်သို့တဖြည်းဖြည်းနှိမ့်စင်းကျလာတယ်လာရောက်အောင်မှရှုပ်ရှက်ခတ်နေသောရွှေရောင်ချီချိုးဝေရောင်ချီချိုးတွေဆက်သွဲတန်းထားသည့်ကိုရင်သက်ရှူမောဝဲမစုံရှီလျားစွာမြင်နေရတော့တယ်ဘိုးတိန်ကရှုပ်ထွေးနေသောရွှေကြီးငွေကြီးဂျိုးတွေကြာရရင်ပြောလိုက်တယ်တလိန်နှလိန်ပွေလိန်ရှုပ်တယ်မယ်ပုတ်ရဲ့သူ့ချီခင်ချီခင်ရှုပ်ထွေးဘဲသူဘဲပုံဖြေးလိမ့်မလေးလို့ပြောတာဒါကြောင့်ကိုရကန်းစင်တိုက်ကရွှေကြီးငွေကြီးတွေနဲ့တွားတဲ့လမ်းကိုဖျောက်ထားတာပဲရှုပ်ထွေးနေတဲ့ရွှေကျိုးတွေရဲ့ဝင်ကဘာလမ်းကြောင်းကိုလိုက်ရင်ပြန်မထွက်နိုင်ပဲအသက်တေးဆုံးသွားတော့မှရကန်းခတ်တန်ကနေရာတိုင်းကြားနေရတော့တိုက်နေရဘယ်နေရာမှမသိဘူးဆရာမဲကြီးကကြီးမန်းခွန်းတွေကိုထုတ်ယူရင်နှုတ်မှရွတ်လိုက်တယ်ဟေးဘုံမီကျော်ကိုစမ်းစစ်လို့ကြီးမန်းခွန်းပြစ်လိုက်မယ်ရကန်းစင်တိုက်ရှိရလိုက်ပြစီကွယ်ကြီးမန်းခွန်းတွေနောက်မှလိုက်ရင်ဝင်ကဘာလမ်းကြောင်းကိုကြော့ဖြတ်ပြီးတဲ့အခါရက်ကန်းစင်တွေနဲ့ဆက်သွက်ထားသောရွှေကျိုးငွေကျိုးတွေကိုရတနာရစ်ဘိန်းတွင်ရစ်ဆင်ပြီးအလုံများနေသောရက်ကန်းစင်တိုက်မှတိုက်နှန်းဝင်ကလေးလူကြီးအရွယ်ဆုံးကိုတွေ့လိုက်ရပါတယ်ကလေးတွေကကြောင်မြတ်ရတနာတွေကိုအပုံလိုက်ဖြူနီပြဝါနီနဲ့အယောင်ဆုံးခွဲပြီးစော်ကစားနေတယ်လူရွယ်အချို့ကလက်ပတ်နေသောကြောက်ခုံတွေထဲပုံထားသောကြောက်ရွံ့စုံတွေကိုကောက်ယူပြစ်တဲ့အခါအပေါက်ကလေးများဖြစ်သွားတယ်ပေါက်သွားသောကြောက်ရွံ့စုံကိုချွေချီငွေချီတို့ဖြင့်ထိုးရိပ်၍ဗန်းပွင့်ပုံတည့်ရွတ်တစ်ခတ်ပုံရေကွန်တောတောင်ငှဲ့သရဝါမျိုးစုံပုံစံပေါ်ရက်ကက်ခန့်နေသောမိမပြုတ်လေးမျက်ကတာယာငိန်ချောင်းသောအတန်ဖြင့်မဲဘုတ်စူနေကြလက်ခတ်တန်တချင်းကိုစူနေကြတယ်ရွှေတို့ဤအထုမြတ်ဖြစ်သောငရသိန်ရွှေနေရောင်ပေါက်နေသောရတနာမျိုးစုံဖြင့်ရက်လုထားသောနောင်ပွင့်မည်ဘုရားရှင်အတွက်ရည်စူးသောသင်္ကန်းတော်ကိုရကန်းစင်တိုင်နှိုင်းကလူတွေရက်လုနေကြတယ်ဆရာမဲကြီးတို့လူစုကိုမြင်လာနဲ့တောက်ပြောင်သောဘိုးဖြူရောင်ဝိယုံလွှမ်းထားသောအဖို့တူကခရီးဥကျုပြုလိုက်တယ်အဝိစာကြီးတို့ရကန်းစင်တိုက်ကိုအလေရောက်လာနိုင်လို့ဝမ်းပန်းတသားနဲ့ကြိုးဆိုပါရခင်ဗျာအရိမတ္တရာဘုရားရှင်အတွက်ရည်စူးပြီးရက်နေတဲ့ယရနာသင်္ကန်းတော်ပြီးစီဖို့လိုသေးတာမို့အဝိဇ္ဇာကြီးတို့ကြီးစုကြီးညိုပြီးရင်တသက်စာမကုန်တဲ့ယရနာတွေယူပြီးလာမြဲပုံကိုပြန်ကြပါတိုက်ချုပ်အဖိုးရဲ့စကားကိုကြားရတော့သူတို့လူစုကကြောင်မြတ်ယရနာအပုံကြီးတွေနာဝ
ဝမ်ပန်းတတပြေကပ်ဖို့ဟန်ပြင်လိုက်တော့လေဆရာမဲကြီးရဲ့စကားကြောင့်ရက်တန့်သွားရပါလေကျုပ်ယရနာတွေမလို့ခြင်းဘူးစัจကြဝရအခုပြောင်းကိုလို့တလို့ရစ်လို့ရတယ်ယရနာရစ်ပိန်ပဲလို့ခြင်းနေယရနာရစ်ပိန်တစ်ခုပေးပါဆရာမဲကြီးရဲ့စကားကိုအဖို့အိုနားထောင်နေခြင်းမှာခေါင်းကိုခါရန်ညင်းဆူလိုက်ပါလေမဖြစ်နိုင်ပါဘူးအဝိစာကြီးဒီရစ်ဘိန်းတွေကဖះရှင်တင်ငန်းတော်ကိုရစ်ဖို့ပဲအသုံးပြုတာပါတလုံးတလီမရောလို့မဖြစ်ပါဘူးတင်ငန်းတော်ကြီးဟာတလန်များလောက်လူသေးပင်မဲ့လူတက်တန်းလူဘဝနဲ့ဆိုရင်ကြာချင်းကအရေးအတွက်အားဖြင့်မမန်းမဆနိုင်အောင်ကြာလာပါတယ်ဒါကြောင့်မို့ယရနာရစ်ဘိန်းကိုမပေးနိုင်ပါဘူးကျုပ်အဝိစာအတက်ကိုကျင်ချင်းဟာရှီလျားတဲ့ဘဝအလီလီကိုတွေ့မြင်ပြီးအရိမတရဖះရှင်ကိုလည်းဖူးမြင်ခြင်းလိုပါဒါကြောင့်ယရနာရစ်ဘိန်းအများကြီးရှိတဲ့အထက်ကတခုပဲပေးပါတိုက်ချုပ်အဖိုးကမက်ဆီမျက်နှာပြတ်သွားပြီးလက်မခံနိုင်ကြောင်ပြောတဲ့အခါတိုက်ချုပ်အဖိုးကစကားဆုံးတာနဲ့ဆရာမဲကြီးကလူတားရရစ်ဘိန်းကိုအောင်မော်အစွမ်းဖြင့်စွဲယူရန်စ조사လိုက်ပါတယ်တိုက်အဆောင်တို့ကလည်းတံပြန်ခုခံတိုက်ခတ်ကြတော့တယ်ဆရာကြီးကအိတ်အတွင်းမှအင်းဘဝကိုထုတ်ယူပြီးကောင်းကင်သို့ပြစ်ပြီးတော့ဘိုးတိန်တို့လူစုကိုအုံမိုးကာကွယ်ထားလိုက်တယ်။လျက်စစ်အလင်းတန်းများနဲ့ကြောင်မဲ့ဖွေရမုတ်ချင်းတံတွေထွက်လာခဲ့တယ်။ထို့နောက်ဆရာကြီးကချီမန်းခွင်းတွေကိုမန်းမှုတ်ပြီးပြစ်လိုက်တဲ့အခါမှာတော့ထို့ခွင်းလေးများကတိုင်နှန်းရှိလူများကိုတင်းကျပ်စွာရစ်ပတ်ချီနှောင်ထားတော့တယ်။ဆရာမဲကြီးကရတနာရစ်ပိန်းတွေကိုအောက်မော်တကုတ်ဖြင့်စွဲယူလိုက်တယ်။ထို့အချိန်မှာပဲရက်လိုက်တရကမလုတ်သိမလုတ်အပ်တာတွေမလုတ်ပါနဲ့တော့ဆရာမဲကြီးတို့လူစုလဲအတန်ချားရကိုလှမ်းကြည့်လိုက်တော့တစ်ခေါက်အုံနေညူရောင်တင်ငန်းစင်မြန်ထားသောရဟန်းတော်တပါးနှင့်တင်းငုတ်တို့ရွာသူရက်ကန်းစင်တိုင်နှန်းရှင်မဲပုတ်ကပါတွေးလိုက်ရတယ်မဲပုတ်ကရဟန်းတော်အားရိုသေစွာလက်ဟုတ်ချီရှိခိုးပြီးရှောက်ထားလိုက်တယ်အရှင်ဖေဟာဤလူမိတ်ဆာတို့ကြောင့်ရကန်းစင်တိုင်းမှာရီမန်းချက်အတိုင်းနောက်ပွင့်မဲ့ဘုရားရှင်အတွက်ရက်လုတ်တော့ယရနာတင်ငန်းတော်ပြီးစီးနိုင်ဖို့ခဲရင်လာပါသည်ဖုရားနောင်လူပညာရှင်တို့တွင်ဒီထက်ပုံမရန်ကားသောအဝိစာပညာရှင်တို့ရှိနိုင်သောကြောင့်ဆရာတော်ဖုရားလိုတကောတိတ်တိရှင်ဝိစာယဟန်မမကယ်လျင်နောက်အခါခက်ချင်လိမ့်မယ်ဖုရားဘုရားရှင်၏သာသနာတော်ကိုကြီးမြတ်မြောက်စွာပေးသနာတော်မူပါအရှင်အဇဂေါဏဆရာတော်ဖုရားဒါဆိုဆရာတော်ဖုရားကဗဒါရှင်ဆရာတော်ဗကံခိကဆရာတော်မျက်စိတစ်ဖက်ကြီးတစ်ဖက်သေးတဲ့အရှင်အဇဂေါဏကိုတော်ဘောဆရာမဲကြီးရဲ့အမေကိုဆရာတော်ကပြုံး၍ခေါင်းငိမ့်ကဖြေလိုက်ပါတယ်ဒါရကတို့အလိုရှိရာပညာရက်တွေကိုဆရာတော်နှီးပေးလမ်းပြနိုင်ပါတယ်ဘာမှမဟုတ်တဲ့အရာတွေတက်မဲ့စိတ်နဲ့ငရဲသွားမလားဆရာတော်စီမနီးခံပြီးကြင့်ကြံမလားစင်စားပါလေအားလုံးထံမှတညီတညွတ်တဲ့ထွက်ပေါ်လာသောအတန်ကြောင့်ဆရာတော်ကခေါင်းညိတ်လိုက်ပါလေတပည့်တော်တို့ဆရာတော်ဘုရားထံမှတပည့်ဖြစ်ခံယူပါမယ်ခင်ဗျာရက်ကန်းစင်တိုင်နှန်းရှင်မှတောင်းပန်လျှောက်ထား၍ဆရာတော်ကမိသူတူတယောက်များရက်ကန်းစင်တိုက်အားနှောက်ရှက်ဖြက်စီးနိုင်ခြင်းမရှိစေရမိလွာချာကဘုံမီးနဲ့အဆောင်ထား၍အနောက်ရှက်ကင်းသောနေရက်ဖြစ်စေဟုဆိုလိုက်ပါ रे နေညုံရောင်တင်ငန်းစင်မြန်ထားသောဆရာတော်နှင့်ထိုလူတစုတို့ဟာအမရပူရဟုဆိုသောရွှေမျိုးတော်ကိုဝင်သွားပြီးကြက်ကဘသူမှပြန်ထွက်လာခြင်းမရှိတော့ပါဘူးဖျားငုတ်တူရရှိဖျားတိုင်ကမကြီးမေဖုတ်ရဲ့ကုသူတော်ဖြစ်သောရကန်းစင်ဖျားကြီးကရောင်ကြီးတော်ရီကုမျိုးတပ်ပယ်လျက်သာရှိနေပါတော့တယ်အားလုံးကိုသူပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးပါအောင်လို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုစိတ်နှစ်ပါးစမ်းမချမ်းသာကြပါစေခင်ဗျာ